Hello guys, on call. It's me, Wife Ogolor, again from www.docsandigo.com. Today, I'm going to show you how to do this. Hello, Windows. Today, I'm going to show you how to do PHP, PHP, Java, Python, Python, Python. PHP, click channel, PHP. You like PHP, Sarao, Lulia, Tax Area, Malawi, Abdel, Women, Offload Line, Adim Lobido. I'm showing Sarah for Yavime, Offload for Yavio. ဒါလေးကိုကျွန်တော်တို့ကဘူလီယံဒေတာတိုက်နဲ့အလုပ်လုပ်ရမယ်ဘူလီယံဒေတာတိုက်ကထရူးဖောက်ဆိုတဲ့ဗဲလူးကိုပေးတယ်နှိမ့်လိုက်ရင်ထရူးဆိုစာရပြတယ်မှတ်နေထားရင်ဖောက်ဆိုစာရမပြဘူးပြီးတော့ကျွန်တော်ဘူလီယံဒေတာတိုက်အသုံးပြုမှုအသေးစိတ်နဲ့တော့ဝင်းဒိုးလေးကိုတိစောက်ပြတယ်ပြီးရင်ကျွန်တော်တို့ကကွန်ထရိုးအန်နဲ့ဝင်းဒိုးအစ်တစ်တိစောက်လိုက်မယ်โอเคအဟောင်းကျွန်တော်သွားဖြတ်လိုက
import all the class to class ss class app airline app class ko di saw me tu ko jnaru wa fime frame ko import lout thar me ba ya jnaru ya ma le tkina a ni ya ma a frame ya pi lo ja lo di method khu di saw me initialization method initialization method ka jnaru a yin tin gan da ma le tin ge mu le serve di ma ga ba the me k1 ya ko la lo the me chai the var event name ko pi yin tin gan da ma tin ge mu da ga initialization method ka windows sa bi di saw pi so ne ဟုတ်အခုနို့စပြီးလိုရမ်းပြီဆိုတာနဲ့အော့ဘဂျက်တစ်ခုတိဆောက်ပြီဆိုတာနဲ့အလုပ်စလုပ်တော့တယ်အာအင်နီရှယ်လိုက်ဇေးရှင်းမက်သတ်ကိုဖရိမ်နဲ့ကိုထည့်မယ်ဖရိမ်နဲ့ကိုမထည့်ရင်ကျွန်တော်အခုဝင်းဒိုးစစနဲ့ရမ်းမယ်အင်နီရှယ်လိုက်ဇေးရှင်းမက်သတ်ကကျွန်တော်တို့ရဲ့ဝင်းဒိုးပေါ်မှာပေါ်လာတော့မှာမဟုတ်တော့ဘူးပေါ်လာအောင်လို့ကျွန်တော်တို့သူ့ကိုဖရိမ်နဲ့ကိုထည့်လိုက်တ
self.dot create create underscore wndget widgets. Create widgets will be all method cool lamp for time. Logina initialization method of Windows Sara and Lolo may do for the Amlu. I may do Lolo do at the car to a body machine alone for all I may alone a create widgets or a method of coupon. But I go with the authority who got this on me. DF define function define on me. Method define on me. CIED CR. EAD create WINDGET widgets via SEN as self so via general create widget method could disallow me. You know, leave it could disallow me. Leave it disallow me. You know, you know, pop joy at need near LAP, you need a cool at disallow me near bullet SEL as self K, comma. Self your tax txt tag that you need I mean a bomb account see who was it choose or any subgect subject you like so you know be like me or demo tile I may be in comma cam a to go to our comma can also be paid later you know to go to the baby dot gi and the grid line at here I mean Balloon, the engineer disorder bona and the surf tax is equal to deliver the Namelu general to my lap be like a big one balloon as a grid line at head. Grid line at head, I will out of blue row x equal to zero colon colon x equal to zero STICK one sticky is equal to was you know be like me being general window lego let me do some of our the rooftop. Root x equal to tk so we know object group and name and root so the object time day dnd any time day dnd any time day sanity go rather time day shime you know any root yet geometry go geometry geometry geometr1 geometry go general k 250 by 250 lo jom pay amae 250 by 150 B or general app is where object could disabi app and answer class table to notice our one dollar for that group window lamp will be me being a group window you know what main lunar puppy guy name me yeah control a safe line me f5 name line me that's why oh save me so I don't follow similar so check button like something will be like me being a final runner run line general go okay choose any subject you like so the window will pop up meta level you know this soccer level you know
row မှာကျွန်တော်အပေါ်က 3 ဆိုတော့ဒီမှာ 4 လို့လာထားမယ် row 4 row 4 save လိုက်မယ် control s save ပြီးတော့ f5 နေပြီး run ကြည့်မယ်ဘာမှမပါလဲ မပါဘူးကျွန်တော်ဘတ်တန်လေးတုံးခုတိဆောက်ပြီးွားပြီ PHP button how are you တို့နဲ့ how are you ထွက်တယ် java လည်းဒီတိုင်းပဲ how are you ထွက်မယ် python လည်း how are you ထွက်မယ် ဒါတွေကကျွန်တော်မပြင်ဆင်ရသေးလို့အကျဉ်းပြင်သွားပြီး print ထုတ်ထားလို့ ဒီမှာလာပြီးတော့ set update ဆိုပြီးတော့ update method ကိုprint လုပ်ပေးထားလို့ပြီးမှကျွန်တော်ပြန်ပြောင်းမယ်အခုအရင်ဆုံးကျွန်တော်ဘာတောက်လုပ်ရမလဲ button လည်းတိဆောက်ပြီးွားပြီ level တွေလည်းတိဆောက်ပြီးွားပြီးနောက်ပိုင်းမှာ text area တစ်ခုတိဆောက်ရမယ် text area တိဆောက်ဖို့အတွက်ကျွန်တော်တို့က variable တစ்ခုတိဆောက်လိုက်မယ် sef.result process ကိုပေးမယ် variable ကိုတိဆောက်မယ် is equal to text tags as in a self ဒီကကြတော့ကျွန်တော်ဘာမှအထွေထူးမပါဘူးကျွန်တော် WIDTH width ကို 45 လို့ထားလိုက်မယ် 45 40 pixel လို့ပဲထားလိုက်မယ် comma hnjd height ကိုကျွန်တော် 5 လို့ပဲထားမယ် 5 က row 5 row 5 ကိုပဲပါမှာလို့ ပြီးရင် WRAP warp ကိုကြတော့ကျွန်တော် WRAP warp လို့ထားလိုက်မယ် warp warp ဆိုတာ warp ပေးတဲ့ tempo ကထည့်ရတယ်ပြမထည့်လို့မရဘူး WRAP warp ပေးတဲ့ tempo က name ရှိတယ် name ရှိမယ် နောက်ပါရှိမလဲ okay နောက်ပါကျမှာကျွန်တော်တင်ပြပေးမယ်เนาะကျွန်တော်လည်းအဲ့ဒါကိုအမြဲတမ်းသုံးနေကြမှာမဟုတ်ကျွန်တော် word ကိုပဲသုံးလို့ပုံကောင်းမသိသေးဘူးပြီးတော့ sub.result.rdgrid ကျွန်တော်အခုတိဆောက်ခဲ့တဲ့result ကို window ပေါ်မှာတင်မယ် grid row ကကျတော့ကျွန်တော်တို့ဒီမှာ row ကအပေါ်က number 4 ထိရောက်ပြီးတော့အခု number 5 row 5 column ကကျတော့ column 1 row 0 ပဲထားမယ်ဒါပေမဲ့ cos 1 ထားမယ် column span column column span span column span ကိုကျွန်တော်တို့ 3 လို့ထားလိုက်မယ် okay column 3 ခုသာယူမယ်ပေါ့ဗျာဒီကောင်ကပြီးွားပြီပြီးွားရင် control s save ပြီးတော့ကျွန်တော်တို့ f5 နေပြီးတော့ run ကြည့်လိုက်မယ် okay text area ပေါ်လာပြီလားပေါ်လာပြီအမှပေါ်ပြအောင်ဖြစ်နေတယ်ဘာကြောင့်လဲကျွန်တော် window လေးကသေးနေလို့ 150 pixel မဟုတ်ဘဲနဲ့ကျွန်တော်နည်းနည်းတွက်ကြည့်ရမယ် window လေးကို 150 မလုပ်ခွင့်နဲ့ 250 လို့လုပ်လိုက်မယ် control s save မယ် f5 နဲ့ run လိုက်မယ် ဆိုရင် okay good ဒါဆိုပေါ်ပြပြီနော် 250 ဆိုရင်နော် php ဘာမှမလုပ်သေးဘူးဟိုမှာကျွန်တော်အရင်အလုပ်ဟောင်းမဲ့ဖြစ်တဲ့ how are you ဆိုတဲ့စာသားတွေကိုအဖြေထုတ်ပေးနေနေတယ်မပူနဲ့ကျွန်တော်အဲ့ဒါကိုတော့ပြောင်းမယ်တွေ့နေတာကျွန်တော် php ဆိုတဲ့ဘတ်တန်လေးကိုခလုံးနှိပ်လိုက်တိုင်းနဲ့ဘာဖြစ်သွားမလဲဆက်အပ်ဒိတ်ဆိုတဲ့မက်သတ်ကိုလှမ်းခေါ်လိုက်မယ်နော် php ဆိုတဲ့ဘတ်တန်လေးကိုခလုံးနှိပ်လိုက်တိုင်းနဲ့မှာ php ဆိုတဲ့ဘတ်တန်လေးကိုခလုံးနှိပ်တိုင်းနဲ့တူက true or false true ဆိုရင်နှိပ်လိုက်ပြီဆိုရင် true ဖြစ်သွားပြီဗျာ okay php ကိုနှိပ်လိုက်ပြီးရင်မှာ how are you ဆိုတဲ့စာသားပေါ်ပြပြီဗျာဘာလို့လဲဒီဘောအပိုင်းလဲ php ကိုနှိပ်လိုက်ရင် true ဖြစ်သွားတယ် true ဖြစ်တာနဲ့အလုပ်ထားလုပ်တော့တာပဲလေနော်အခုကျွန်တော်အဲ့ဒီအတွက်ဒီမှာအလုပ်ကို print ထုတ်ထားတယ်ဒါပေမဲ့အခု print မထုတ်ဘူးတခြားပြောင်းမယ်တခြားက like x equal to double quote ဆိုပြီးကျွန်တော် blank ထားလိုက်မယ်ပြီးရင် if အကယ်၍များ se and a sub.php php variable ကနေပြီးတော့ .get gap တန်ဖိုးကိုရခဲ့မယ်ဆိုရင်အဆုံးက true or false တန်ဖိုးပြောမယ်ဒါပေမဲ့ php.gap is equal to true လို့တောင်းရမှာ true လို့တောင်းရမှာဒါပေမဲ့ python ကပို့လို့ရအောင်လို့ပါလို့ကျွန်တော်တို့ကဒါ true ကိုသုံးစရာမလိုဘူး get ဆိုတဲ့ variable က true ဖြစ်မယ် php မှာရှိတဲ့ okay php button မှာရှိတဲ့ get ဆိုတဲ့ variable တန်ဖိုးက hey self.php ဆိုတဲ့ variable တန်ဖိုးက true ဖြစ်ခဲ့မယ်ဆိုရင်ကျွန်တော်တို့ကဒါဆိုရင် like plus x equal to you like php လို့ရေးပေးလိုက်မယ် ဒါဆိုရင် php button လေးကိုနှိပ်ရင် you like php ဆိုတော့အဖြေကိုထုတ်ပေးမယ်လို့ပြောတာ နောက်တစ်ခုက serve.jv java java ဆိုတဲ့ button လေးမှာရှိတဲ့တန်ဖိုးကိုကျွန်တော်ရယူခဲ့မယ်ဆိုရင် true ဆိုတဲ့တန်ဖိုးကိုရယူနိုင်ခဲ့တယ်ဆိုရင် အပြည့်တက်ကနှိပ်မယ်လေနှိပ်ရင်ကျွန်တော်က java မှာနှိပ်တယ်လား php မှာနှိပ်တယ်လား python မှာနှိပ်တယ်လားကျွန်တော်မသိဘူး အကယ်လို့ဒါကိုကျွန်တော်တို့ကကြိုပြီးတော့အားလုံးကိုစီစဉ်ပေးထားရမယ် python မှာနှိပ်ခဲ့ရင်ကျွန်တော် you like python လို့လုပ်ပေးမယ် အခုက java မှာနှိပ်ခဲ့ရင်ကျွန်တော်တို့က you like java လို့လုပ်ပေးမယ် you like java လို့ကျွန်တော်အဖြေထုတ်ပေးမယ်အာနောက်တစ်ခုကဘာကျန်နေလဲ python ကျန်နေလဲ serve.py-python.gdget ရယူမယ်တန်ဖိုးကိုရယူမယ်ဆိုကျွန်တော်အဆုံးက gdget ကဘယ်လိုရယူနိုင်မှာလဲဆိုကျွန်တော်ဘာကျန်နော် python ဆို variable တိဆောက်ထားတယ်ခလုံး နှိပ်တာနဲ့ true ခလုံး နှိပ်ရင် false ဖြစ်မှာနော် အဲ့လိုနဲ့ရယူမယ် like plus x equal to you like py-python လို့ကျွန်တော်ပြောလိုက်မယ် ဒါဆိုရင်တော့ကျွန်တော်တို့က PHP Python ဆိုတဲ့ button လေးမှာ clone နှိပ်ခဲ့ရင် you like python ဆိုတဲ့စာသားလေးကိုအဖြေထုတ်ပေးလိမ့်မယ်ဒါပေမဲ့အဖြေထုတ်မှုမဲ့နေရာကတော့ကျွန်တော်မသတ်မှတ်ရသေးဘူးအခုသွားတတ်မှတ်မယ် result ကျွန်တော် text area တစ်ခုလောက်ထားတဲ့အပေါ်မှာ text area ဆိုတဲ့ variable တိဆောက်ထားတဲ့ဒီမှာအကျုံးဝင်လာပြီ self.result sorry เนาะ s e and self.result.result.insert ထည့်ပေးမယ်လို့ကျွန်တော်ပြောမယ်
0.01 the horizontal and vertical pebagani block kwa me nya pebagani block kwa me so ga pebagani le 0 pe kwa me apo wa ni le 0 pe kwa me da so yin down down so ma la yi phie thoe ma ba no pi yin ba o phie thoe wo ma le like ko phie thoe ma like ka ba le chaw apo ma ti sauk ka de ba le yi be tu ye demo wa au ko pe de nwet le de khlou bon mu di pyaw ne page ma nay like you like pe bi java ma nay you like java and no ma nay you like python so yi phie ni le me okay good aku a long pi law si ya chaw control s save pi lo f5 ne run ji lai me မပါလာမပါလာကြည့်မယ် okay အားလုံးက app run နေဖြစ်နေတယ်တော့ php ကိုနှိပ်လိုက်မယ် php ပေါ်တယ်ပြန်ဖြတ်လိုက်မယ်ပေါ်နေတော့ပဲပြန်ဖြတ်ရင်ပျောက်သွားအောင်ဆိုဘာလုပ်အောင်လဲအခုလုတ်เสียကြံနေသေးတယ်ပြန်ဖြတ်ရင်ပျောက်သွားမှာ here we go rcnsf.resup.delete ဖြတ်မယ်ဘယ်အချိန်မှာဖြတ်မလဲဆိုတော့ 0.0 endn အဆုံးတက်လိုက်တဲ့အချိန်မှာကျွန်တော်ဖြတ်လိုက်မယ်အဲ့ဆိုတော့ဗျာအဲ့မတုံးတော့အချိန်မှာဖြတ်မယ်ပေါ့ဗျာRami PHP ကိုရေးလိုက်တော့ like you like PHP ဖြတ်လိုက်ရင်ပြတ်သွားပြီ Java ဆိုရင် you like Java ဖြတ်လိုက်ရင်ပြတ်သွားပြီ off လုပ်လိုက် on လုပ်လိုက်ရင် you like Python off လုပ်လိုက်ရင်ပြတ်သွားပြီ okay on off ဆိုပြီးသွားနေလိမ့်မယ်ညပြီဒါပဲဗျာဒီနေ့တင်ခန်းတာအားလုံးကြောတစ်ချက်ပြန်ရှင်းပြမယ်မိတ်ဆွေနားလည်ထားရမှာတော့ on off အကြောင်းပဲ on ဆိုရင် true off ဆိုရင် false အဲ true ဆိုရင်အလုံးလုပ်တယ် off false ဆိုရင်အလုံးမလုပ်ဘူး true false ကိုကျွန်တော်ဘယ်လိုယူလာလဲဆိုတာမိတ်ဆွေတို့သဘောပေါက်ထားရမယ်ချက် button လေးမှာကျွန်တော်တို့က variable တရနာမည်ပေးလိုက်တယ်Saf.java ဆိုကြပါလို့ဒီမှာเนาะ Saf.java ဆိုရယ် variable နဲ့ပြောရယ်အဲ့ variable ရဲ့တန်ဖိုးကျွန်တော်အပေါ်မှာကျူတင်တက်မှတ်ပြီးတာ Saf.java ရဲ့တန်ဖိုးက boolean var ဆိုရယ် true for တန်ဖိုးရှိရယ်ကျွန်တော်တို့တက်မှတ်ပြီးတာအဲ့တော့ဘာမှမပူနေတော့ကျွန်တော်တို့က true for ကို click နဲ့ရင် true click မနဲ့ရင် false လို့ကျွန်တော်လုတ်ထားပြီးွားပြီ။ဘာကြောင့်လဲ။အဲ့ဒီမှာ variable ရဲ့တန်ဖိုးကို Saf.java လို့ပေးထားတယ်။အဲ့ Saf.java variable ရဲ့တန်ဖိုးက boolean variable ဖြစ်ပြီးတော့ true for ဖြစ်တယ်။အဲ့တော့ true ဆိုရင်ကျွန်တော်တို့ကဘာလုပ်မလဲ command ကိုလမ်းခေါ်မယ် command command ဒီ command ကဘာလို့ဘယ်သူ့ကိုလမ်းခေါ်ပြီးမှလဲ update tag ဆိုတဲ့ method ကိုလမ်းခေါ်ပြီးမှ update tag ဆိုတဲ့ method က java မှာ clone နှိပ်ခံခဲ့ရရင် java button လေးမှာ clone နှိပ်ခံခဲ့ရရင် java check button လေးကိုလမ်းပြီးတော့လမ်းခေါ်ပြီးမှ java ကိုလမ်းရှာလိုက်မယ်သူကအဲ့မှာတွေ့ရ java သူကအဲ့ဒါဆိုရင် java ကနေပြီးတော့တန်ဖိုးများရခဲ့တယ်ဆိုရင် true ဆိုတဲ့တန်ဖိုးရခဲ့တယ်ဆိုရင် you like java ဆိုတဲ့တန်ဖိုးစာရာကို like ထဲမှာထည့်ပေးလိုက်မယ်လို့ like ဆိုရကျွန်တော်အပေါ်မှာ disorder variable မှာထည့်ပေးမယ်လို့ပြောလိုက်တယ်ထည့်ပေးတဲ့အတွက်ကြောင့် you ထည့်ပေးလို့ပြီးတော့အဲ့ဒီ like ဆိုတဲ့တန်ဖိုးရဲ့တန်ဖိုးက like ဆိုတဲ့တန်ဖိုးက you like java ဖြစ်သွားပြီဘာဖြစ်လို့လဲကျွန်တော် like ဟို check java ဆိုတဲ့ button လေးမှာ check သွားလောက်လိုက်လို့ check ဆိုတာအမှတ်သွားချက်လိုက်လို့ပေါ့နော်အမှတ်ချက်လိုက်တဲ့အချိန်မှာ true ဖြစ်သွားတယ်အဲ့ဒီ java ဆိုတဲ့ button လေးက true ဖြစ်ပြီးတော့true ဖြစ်ပြီးဆိုတာနဲ့ update method ကလည်းလမ်းခေါ်ပြီးသူ့ရဲ့အဖြေကိုလမ်းထုတ်ပေးပြီး you like java လို့အဲ့ဒီဖြစ်ရပြန်မှာတွားရအောင်လေအဲ့ဒီ like ထဲမှာကျွန်တော် blank ထားတဲ့ဒီ like ဆိုတဲ့ variable တန်ဖိုးဖြိုသွားမယ်အဲ့တန်ဖိုးကိုကျွန်တော်က sub process insert ဆိုပြီးတော့ process ဆိုတဲ့ text file ထဲမှာ insert ဆိုတဲ့ method တုံးပြီးထည့်ပေးထားတယ်ဘာလို့ထည့်ပေးမလဲ like ကိုပြန်ထည့်ပေးထားတယ် okay f5 နှိပ်လိုက်နှိပ်လိုက်ပေါ်တယ်နှိပ်လိုက်ပေါ်တယ်နှိပ်လိုက်ပေါ်တယ် only အားလုံးလောက်ထားတယ် off ဆိုရင်ပြတ်သွားမယ် off ဆိုရင်ပြတ်သွားမယ် off ဆိုရင်ပြတ်သွားမယ်ဒါပဲHello နားနားလည်းကြားရလားမသိဘူးနားမလည်မေးပါနောက်တစ်ခေါက်ပြန်ရှင်းပြဆိုလို့ရှင်းပြပါမယ်နော် check button လေးဒီဘာမှမခက်ဘူးလေးပဲစာရေးတဲ့နီလေးနည်းနည်းလေးပြောင်းသွားတယ်ဗျာဒါပဲဘာမှမခက်ဘူးကျေးဇူးအများကြီးတင်တယ်နားမလည်မေးပါတကယ်တော့ကျွန်တော်တို့ကအဓိကနားလည်ထားရမှာ button လေးကိုနှိပ်တဲ့ခါကျရင် true for ဖြစ်သွားတဲ့တန်ဖိုးပဲဒါတော့ကျွန်တော်က boolean data type တတ်မှတ်ထားတယ် true ဖြစ်သွားတာနဲ့ဘာလို့မလဲ update text ကိုလမ်းခေါ်မယ် update text ကိုခေါ်တာနဲ့ update text ကအလုပ်ဆောက်လုပ်မယ်သူခေါ်ခံရတဲ့ button လေးပေါ်မှာအလုပ်ဆောက်လုပ်မယ်PHP မှာအကောင့်ခံရရင်ဟဲ့ဒီ PHP တို့အလုပ်လုပ်ပေးမယ်Java မှာအကောင့်ခံရရင် Java button အတွက်အလုပ်လုပ်ပေးမယ်ဒီမှာအဖြေကိုလာထုတ်ပေးလိမ့်မယ်အဲ့လိုပဲ Python button မှာအကောင့်ခံခဲ့ရရင် check button မှာပေါက်ခံရရင် Python လာပြီးတော့ UI Python လို့အဖြေထုတ်ပေးမယ်အဖြေထုတ်ပေးတဲ့အခါကျရင် reset ဆိုလို့ကျွန်တော်တို့တိစောက်ထားတဲ့ text box ထဲမှာလာပြီးတော့ text area ထဲမှာလာထုတ်ပြီးတော့ insert ဆိုတဲ့ method နဲ့ like ကိုအဖြေထုတ်ပေးလိုက် like ကဘာလဲလဲခေါ်ခံရတဲ့ Java ဆိုရင်ခေါ်ခံရတာ Java ဆိုရင် you like Java ဆိုတဲ့တန်ဖိုးက like ရဲ့တန်ဖိုးဖြစ်သွားတယ်အဲ့ဒီ like ရဲ့တန်ဖိုးကိုဒီမှာလာပြီးလာထည့်ပေးလိုက်တယ် insert နဲ့very nice no ဒါပဲဒီတင်ကလာလောက်ပဲ website လာလေကြပါအောင် website ကထောင်ထားတာတစ်နှစ်ပြည့်ပါမယ်နော်ဘယ်နှယောက်ရှိလဲအားလုံး2556ပဲရှိသေးတယ်အချိန်မပြည့်ဘူးပြောရတော့ပေါ့နော် website ဖြည့်ရမယ်နဲ့တူတယ် okay 6လပိုင်းညာ website ဗာလေပတ်စံတက်တန်းတိုးရမှာလေအဲအချိန်ဒီမကောင်းရင် website ခဏဖြတ်ထားလိုက်မယ် facebook မှာပဲအလုပ်လုပ်လို့မယ်ဖေမှာကြိုက်တဲ့လူတချို့ရှိတယ်တဲ့အဲ့မှာအလုပ်တော့မယ်မကြဖေမှာကျတော့ခေါင်းညံနေတင်မိတာနောက်ဝခေါင်းညံနေသူများမေးလို့လမ်းနဲ့ဒီတစ်ခုလဲမရတော့ဖတ်တယ်မနက်နောက်ဝခေါင်းညံနေအာ
อ่าเดี๋ยวเราไปดูนะครับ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 อ่าเ
IT profession ဆိုပြီးတော့ IT profession ဖြစ်ခြင်းလို့ဆိုပြီးတော့ခေါင်းညံ့နေမတက်လို့ဆိုလို့ခေါင်းညံ့နေတင်မိထားတယ် Oh god nice very nice one ဒီမှာကျွန်တော်မိတ်ဆွေသူမေးတာလို့ကျွန်တော်ဖြေပေးလိုက်တာအာဒီမိတ်ဆွေလည်းအဆင်ပြေပါတယ်အကိုတဲ့ Wi-Fi ကလည်းကျေးဇူးများတင်ပါတယ်ကျွန်တော်လည်းကျေးဇူးများတင်ပါတယ်မေးပါမေးဖြေပေးမယ်အချိန်မရအချိန်ရခဲ့ရင်ပေါ့လေကျေးဇူးများကြီးတင်တယ်